အလုံးမမင်လာပါ UK Matchday Facebook နဲ့ YouTube Channel ကနေကြည့်စုပါရစေချန်ပီယံပြိုင်ပွဲတက်အောင်းနိုင်လာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမှာစင်တော့ Chelsea ကတော့ Mauricio Pochettino အနေနဲ့ ဒါသူတို့ဘက်ကတီယာဂိုဆီလ်ဘာကိုတက်တန်းထတ်တိုးမတိုးကိုဒါအခြေအနေတစ်ခုစောင်းရအောင်ပဲလို့ဆိုလိုက်တဲ့တီယာဂိုဆီလ်ဘာကိုတက်တန်းတိုးဖို့ကကလပ်3ရဲ့တာဝန်ဖြစ်ပြီးတော့သူတို့ဘက်ကလည်းတီယာဂိုဆီလ်ဘာကိုဆက်ရှိခြင်းနဲ့အခွင့်အရေးမျိုးတိမျှော်လင့်နေကြောင်းပေါ်ပြထားပါတယ်36နှစ်အရွယ်ရှိတဲ့ဝါရင်နောက်ခံလူကအာတီကိုမှတက်တန်းကိုမှဖြစ်ပြီးတော့သူရဲ့ကလပ်ဟော်ဖလူနီဒစ်ကိုပြောင်းဖို့ပြင်ဆင်နေတာလည်းဖြစ်တယ်ချက်စီးဘက်ကတကယ်လို့တီယာဂိုဆီလ်ဘာနေရာမှာအစားထိုးမဲ့သူကိုခေါ်မယ်ဆိုရင်တော့အခုအိုက်ဘရီ အမတ်သွားကစားနေတဲ့ Sporting Lisbon ရဲ့နောက်ခံလူဒါ Diamandico စိတ်ဝင်စားနေပါတယ်။ Osmani Diamanti ကပြောင်းရွှေ့ချီကို Sporting ကပေါင်80တန်ထိတတ်မှတ်ထားပြီးတော့ Chelsea ကသူ့ကိုတောက်လျှောက်စိတ်ဝင်စားနေတာဖြစ်တယ်။ ချယ်ဆီကရူမောက်ကိုအငားချရတဲ့တိုက်စစ်မှုလူကာကိုအတွက်ယူရို53တန်ရရင်အပြီးသက်ရောင်းချမယ်ဆိုပြီးတော့ရူမောက်ကိုအဖီပေးလိုက်ပြီးဖြစ်ပါတယ်။ချယ်ဆီသင်းကတော့အခုလောလောဆယ်မှာချာလိုပါကိုနော်ဒန်ဖောရက်ကိုရောင်းချဖို့အစဲအံလုပ်နေတယ်။ဖူလန်ကစိတ်ဝင်စားတယ်အငားပဲခေါ်ချင်ပေမဲ့နော်ဒန်ဖောရက်ကချယ်ဆီရဲ့ချာလိုပါကိုဒါလက်ရှိမှာတော့ဒါသူတို့ဘက်ကအပြီးသက်ဝယ်ယူဖို့စိတ်ဝင်စားတဲ့ကြောင်းပေါ်ပြလာပါတယ်။မိုရစီယိုပိုချီတီနိုက ဆောင်းရာသီမှာသူတွေအဖက်ပီကြောက်ကစားမအသေဝေယူဖို့မတိကြအောင်ဝန်ခံလိုက်တယ်ကလပ်ဘက်ကမဖြစ်မနေကစားမအသေမလိုအပ်ကြောင်းနဲ့အခွင့်အရေးရရင်တော့ခင်ဗျာဖြစ်ပေမဲ့အခုလုံးဝဆယ်တော့ကစားမအသေရောက်ဖို့မတိကြအောင်ဖော်ပြထားပါတယ် Chelsea က Arsenal ရဲ့အသက်20ရွယ်ရှိတဲ့ တိုင်းစင်မှုဒရန်ကိုကံလိုင်းခဲ့ပေမဲ့ဗီလာကပေချထားတယ်ခြေဆီကတော့နောက်ထပ်တစ်ချိန်အငားနဲ့ခုန်နိုင်ဖို့ကံလမ်းမှုတွေပြလို့သွားဖို့ရှိကြောင်း Telegram ကဖော်ပြထားတာပါရာဂန်ကလော့ကတော့အခုလောလောထင်မှာ through aty'e da mosalac ne patelu da tu ko egit ma sat thai yin quta mu pai ma amaji khat nai ne atwa akhu lo myo pyan kho bi atin ne pyan le quta ni da phet de lo so lite da mosalac ga egit ma sat ni chin ne so de tanin ne thwat po la ga bi naw clock ga pyan le phien shin tha do lo salas ga liverpool atin ma tu ye de gawk jo tan ya quta yin pyan kaung da ne africa phla bowl final tet khe yin egit twa pyan le selu pe bu ဒါကတော့ကသဘောတူထားတယ်လို့ဆိုပါတယ်။လီဗာပူးရဲ့တောင်းပန်ကစားမ Anti-Robison နောက်ထရက်အလက်ဆနာအာလိုနဲ့ဆပ်ပอร์ตဆိုက်လို့အာလိုလို့ဒဏ်ရာကပြန်ကောင်းလာတဲ့အတွက်ဒါသူတို့အသင်းကလူဆုံလာပြီလို့ဆိုလိုက်သလိုဒါမိုဆာလဲတယောက်သားဒဏ်ရာသာရရှိတို့တော့မှဖြစ်တယ်လို့ပေါ်ပြလိုက်ပါတယ်။လီဗာပူးအနေနဲ့ရီအဆိုစီတက်ရဲ့ဒါဂျပန်ကစားမကူဘိုကိုစိတ်ဝင်စားနေပါတယ်။အနာစာကခေါ်ယူဖို့ကြံရက်နေကူဘိုကိုလီဗာပူးအသင်းကနူယာတီတို့အတွက်ပြစ်မှတ်ထားပြီးတော့ခေါ်ချင်နေတယ်လို့ဆိုလိုက်ပါတယ်။ဒါလီဗာပူးအသင်းက အခုသူရေးကန်စပိုင်းတွာခရစ်စပယ်လစ်နောက်ခံလူမာကူဟီကိုလေးလာလေးရှိပါတယ်23နှစ်ွယ်ရှိတဲ့အင်္ဂလန်နောက်ခံကစားမောက်ကိုခရစ်စပယ်လစ်ကဗပေါန်တန်း60လောက်နဲ့ထွက်ခွာတွင်ပြေပွဲရှိတယ်2026ទីစာချုပ်ရှိတဲ့သူ့ကိုယာကင်ကလော့ကဂျိုမာတစ်နဲ့ယောအသက်ကြီးလာတဲ့ဖြစ်တဲ့ဗာဂျေဗန်တိုက်နေရာမှာအစားထိုးခြင်းတာဖြစ်ပြီးတော့ခရစ်စပယ်လစ်ကကြီးရတီမာတို့မာကူဟီကိုရောင်းထုတ်ဖွယ်ရှိတယ်မာကူဟီကိုတိုင်ကအကလာမှုတွေများစွာရရှိထားပေမေ တေဒန်ကလပ်တီဒါကန်လန်းရင်ပြောင်းရွှေ့ဖို့စောင့်မျှော်နေတဲ့တူအာလီဗာပူးကိုရွေးချယ်ပွဲရှိချောင်းပေါ်ပြထားတယ်ဒါလီဗာပူးအနေနဲ့အခုလောလောဆယ်မှာတော့သူတို့ဘက်ကဘိုင်ယန်မြူးနစ်ရဲ့ကိုယ်လီကစားမဂျိုရှွေကီမီရှ်ကိုတောင်းလျှောက်လိုက်နေပါတယ်၂၀၂၅မှာစာချုပ်သက်တမ်းကုန်ဆုံးမယ့်ကီမီရှ်ကိုလူချင်းတဲ့အသိအေကများစွာရှိတယ်ဒီစားမကလက်ရှိမှာဘိုင်ယန်နဲ့စာချုပ်တစ်နှစ်ကျော်ပဲကျန်တော့တယ် ပိုင်းဘက်ကတော့အခုဆောင်းရာသီမှာလူချင်းရင်တန်း40လောက်နေရနိုင်တယ်လို့ဆိုထားပေးမယ်။လီဗာပူးကနွေရာသီလောက်မှသူ့ကိုခေါ်ကျင်နေတာဖြစ်ပြီးတော့မန်ချက်စတာစီးတီးကသူရဲ့အကြီးကပြိုင်ဘက်ဖြစ်လာဖို့ရှိကြောင်းပေါ်ပြထားတယ်။ဒါរីကစိတ်ဝင်စားစရာနောက်ဆုံးရအားသာစင်ပါအားလုံးကြည့်ရှုတူပါရစေ။